မင်္ဂလာပါဆရာဒီနေ့နင်တို့ဖတ်လိုက်ရတဲ့သမိုင်းမှတ်တမ်းတစ်ခုမှာ802ခုနှစ်ကပြူတန်အဖွဲ့တရုတ်ပြည်ကိုတွားခဲ့တဲ့အကြောင်းတွေ့ရတယ်ဆရာအဲ့ဒီတော့ကပြူဂီတပညာရှင်တွေရဲ့အရေးချင်းကတရုတ်နန်းတော်ကိုတောင်ကင်လုံနိုင်ခဲ့လေလို့ဆိုကြတယ်နော်ဒါကိုဂီတပညာရေး music education ရှုထောင့်ကနေကြည့်ရင်ဘယ်လိုမျိုးထူးခြားချက်တွေရှိမလဲဆိုတာဆရာစီကသင်ယူချင်ပါတယ်ရှင်အေးသမီးနင်းတို့ပြောတာမှန်တယ်အဲ့ဒီခရီးစဉ်ဟာမြမဂီတသမိုင်းမှာမကောက်အရှိတောင်အာရှဂီတသမိုင်းမှာပါအထင်ကရမှတ်တိုင်တစ်ခုပဲတရုတ်မှတ်တမ်းထန်ရာဇဝန်တစ်အရာပြူဝရင်ရသားတော်သူနန္ဒကိုဦးဆောင်စေပြီးဂီတပညာရှင်35ဦးစီလွတ်ထဲတာခွဲဂီတပညာရှင်35ယောက်ဆိုတော့အဖွဲ့ကတော်တော်တောင့်တင်းနာမယ်နော်ဆရာသူတို့တီးခတ်ခဲ့တဲ့တူရိယာတွေအကြောင်းကိုလည်းမှတ်တမ်းတွေမှာအသေးစိတ်ပါတယ်မလားဟင်ပါတာပေါ့ဒါကပညာရေးရှုထောင့်ကနေကြည့်ရင်သိစိတ်ဝင်စားဖို့ကောင်းတာသူတို့မှာတူရိယာ22မျိုးပါသွားတယ်အဲ့ဒီထဲမှာခယူသိန်းခေါင်းလောင်စီစောင်းမိချောင်းပလွေစတာတွေပါတယ်ထူးခြားတာကအဲ့ဒီတူရိယာတွေကိုလှုပ်ထားတဲ့ပစ္စည်းတွေပဲစင်းဆွဲဝါတရေတတ်တူအစုံပဲပညာရေးရှုထောင့်ကပြောရရင်ပြူတွေဟာတန်စင်ဗေဒ acoustics နဲ့တူရိယာပြုလုပ်မှုအတတ်ပညာ organology မှာအဆင့်မြင့်နေပြီဆိုတာပြနေတာပဲတရုတ်မှတ်တမ်းတွေမှာပြူတီးသွားတွေကနားထောင်ရတာအရန်ငိမ့်ညောင်းပြီးစီးချက်ဝါချက်ကြတယ်လို့ရေးထားတယ်နော်ဒါကပြူတွေရဲ့ဂီတသင်ကြားမှုစနစ် curriculum ကောင်းမွန်တာကိုဖျက်တာလားဆရာဟုတ်တယ်နင်တို့တရုတ်ကဗျာဆရာကြီးပိုင်ကျူကြီးကတော့ပြူဂီတဆိုတဲ့ကဗျာရေးဖွဲ့ခဲ့ရတာသူကဂီတအသံဟာနားတဲ့ကိုစီးဝင်သွားပြီးနှလုံးသားကိုအေးချမ်းစေတယ်လို့ဆိုခဲ့တယ်ဂီတပညာရေးအရာရှိရင်ပြူတွေမှာညီညွတ်ချင်းဆိုတဲ့ဟာမိုနီနဲ့အတန်အနှိမ့်အမိတ်စနစ်ကတိတ်ကိုတိကျတာမှတ်တမ်းတွေအရသူတို့ဟာအဖွဲ့လိုက်တီးခတ်တဲ့နေရာမှာတူရိယာအားလုံးရဲ့အတန်ဟာတသန်တဲ့ထက်သလိုညီညွတ်တယ်လို့ဆိုတယ်ဒါဟာစနစ်တကျလေ့ကျင့်ထားတဲ့ ensemble training ရှိမှရနိုင်တာမျိုးလေနောက်ပြီးသူတို့ဝစားစီရင်မှုနဲ့ကောက်ဖြတ်ပုံတွေကလည်းအဆင့်မြင့်တယ်လို့ကြားမှုပါတယ်ဆရာအေးအဲ့ဒါက performance art ဖြော်ဖြေမှုအမှုပညာဤရောဗျူဂီတသမားတွေဟာသံဖြူလက်ကောက်တွေခြေချင်းတွေဝတ်ဆင်ပြီးကားပြတိခတ်ကြတယ်အဲ့ဒီလက်ကောက်တွေစီကထွက်တဲ့အသံကလည်းစီချက်တစ်ခုလိုဖြစ်နေတာဆိုလိုတာကသူတို့ဟာဂီတနဲ့ကကွက်ကိုပေါင်းစည်းထားတဲ့ integrated arts education ကိုအဲ့ဒီခေတ်ကတည်းကတက်မြောက်နေပြီဆိုတာပဲဂီတလေးလာနေတဲ့နူငယ်တွေအတွက်ရောဒီပြူဂီတမထန်ကဘာတွေသင်ခန်းစာပေးနိုင်တယ်လဲဆရာအများကြီးပေါ့နင်တို့ရေတခုက standardization ကိုယ့်ရဲ့ဂီတစနစ်ကိုတကဘာလုံးကအတိအမှတ်ပြုအောင်စံချိန်စံညွတ်မိအောင်လှုပ်ဆောင်မှုနှစ်ခုက cultural diplomacy ဂီတဟာနိုင်ငံတစ်ခုရဲ့ယဉ်ကျေးမှုအဆင့်အတန်းကိုတိုင်းတာတဲ့ပြည်တန်းကျွတ်လို့နိုင်ငံတကာဆက်ဆံရေးမှာလည်းအရေးကြီးတဲ့အခန်းကဏ္ဍကပါဝင်နေတာသုံးခုက technical excellence ပြူရီဟာတူရိယာတစ်ခုချင်းစီရဲ့သဘောတဘာဝကိုကျွမ်းကျင်တယ်လို့အဖွဲ့လိုက်ဟန်ချက်ညီဖို့ကိုလည်းအထူးဦးစားပေးခဲ့တာဒါကြောင့်တို့ရီဟာရှေးကပြူဂီတပညာရှင်တွေရဲ့ဂုဏ်ယူစရာသမိုင်းကိုကြည့်ပြီးကိုယ့်ရဲ့ဂီတအမှုပညာကိုအမြဲတမ်းပညာရဲ့ဆန်ဆန်လေ့လာလိုက်စားနေရမယ်နင်တို့ရဲ့ဟုတ်ကဲ့ပါဆရာအခုလိုပြူဂီတကိုသမိုင်းကျောင်းတင်မကပဲပညာရေးရှုထောင့်ကနေဝေးမြပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်အေးကောင်းပါပြီကွယ်နောက်ပတ်ဒီမှာလဲတို့မြမဂီတသမိုင်းကထူးခြားတဲ့အကြောင်းအရာတွေကိုဆက်ပြီးပြောပြပေးပါမယ်နိနုတို့လိုဂီတကိုစိတ်ဝင်စားပြီး musicology နဲ့ပတ်သက်သမျှဘ ഹു တုတာတွေလေ့လာခြင်းသဘောဆိုရင်ဆရာမန္တကြီးကနှွေးထွေးစွာကြိုဆိုရပါဗျာWhere the pew once built their walls of stone, the harp remembers every king who walked these banks and claimed the throne. The harp strings speak of a rise and fall of queens who wore the iron crown. The hero body carries all their names into the ground. And
sleeps at 12, the bell would ring. At dawn, the monks would beat the drum. The flute would call the working men to hammer or till kingdom come. The harp strings speak of a rise and fall of queens who wore the iron crown. The airway carries all their names into the ground. One ruler built 1,000 shrines. Another lost his head to war. The harp remembers every line of victory in what came before. The city walls have turned to dust. The palace gates no longer stand. We listen close, the music trusts the story to the singer's hand. The harp strings speak of a rise and fall of queens who were made by a man.